ตาลิซอบาที่กันในออกตัวบาลาสกุยเนี่ยนริซราตินฐานะในนักสงยาชิตาเรตินริโอจะมาเรียนในเขียนติสเปียโดบามีที่กันในติสเปียเมตินริการ์โรประคายงานแม่ปุ่นติขวัญยาเรปาติรุยยงริโอออกตัวบาลามากงเขียนในส่งพูนโบสกังสิกาตัวอาเป็นเรตินแต่ที่ชาวเยอรมันสิสิแม่กินเจ้าเปียงช่วยขยายจีโอตงโยโกอสุยากามีเนียสาธุมาเป็นเรตินเนยี่ปงเนี่ยเจ้าตัวมีนิรุกาสมัยนั้นเองมิงคลีนิยาวอารามาจิจิขลายาเรตินีป่าวินทุชาเรตินีวิโกตินสปีดอมาจิปารีประคาจินีกาแม่ปงตินขวัญยาเรปาติรุยยงวิโกอังดูบาลามกงคีอันยันสงตีสาวขวัญลีโบสกังสิกาพิอาเป็นเรตุเลติยาบารีปาร์ตี้ตะคุซีเอยงวีโกอังดูบาลา26ရက်နေ့မတိုင်မီဆောက်လုပ်ခွင့်လေးဖို့စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကညွှန်ကြားထားတာလို့မြို့တိုင်းရေးသားပါတီဥက္ကဋ္ဌဦးအေးထွန်းကနရင်းစရာတင်ဌာနကိုပြောပါရီပါတီတခုမှာအနေဆုံးမျိုးနေ5ခုနဲ့အထက်ရုံးဆောက်ရမယ်လို့ပြောဆိုထားတာကြောင့်လူနေစုပါတီတွေအတွက်ငွေကြေးအခက်အခဲရှိနေပြီးသူတို့သတ်မှတ်ထားတဲ့ရဲမှမဆောက်နိုင်ရင်ဥပဒေအရပါတီဖျက်သိမ်းခံရမယ်လို့လေသူကချက်ပြောပါရီမျိုးတိုင်းသားပါတီဟာမောင်တော်ဘူးတီတောင်ကြောက်တော်ပုံနှကျိုးနဲ့စစ်တွေမြို့နယ်တွေမှာရုံဆောင်ရမယ်လို့လေးဆိုပါရီပါတီရုံးဝီတိဆောက်ခွင့်လေးဖို့တက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်နဲ့စီဗင်ကိုတင်ပြနေရတယ်လို့လေးခမင်းမျိုးသားခွင့်ပြုတဲ့ရေးပါတီပြောခွင့်ရသူဦးတန်းထေကနရင်းစရာကိုပြောပါရီခမင်းမျိုးသားခွင့်ပြုတဲ့ရေးပါတီဟာစစ်တွေကြောက်တော်ပုံနှကျိုးမရာဦးနဲ့ဘူးတီတောင်မြို့နယ်တွေမှာရုံခန့်တွေခွင့်လေးရမယ်လို့လေးသိရပါရီရခိုင်ဥဆောင်ပါတီ AFP မြို့တိုင်းသားပါတီ MNP မြို့တိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီ MNDP ခမင်းမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီနဲ့ရခိုင်ပြည်နယ်မျိုးသားအင်အားစုပါတီ RSN UP စတဲ့ပါတီ၅ခုဟာရခိုင်မှာမက်ပုံတင်ခွေရရှိထားတာလေးဖြစ်ပါတယ်။အဲ့ဒီပါတီ၅ခုရဲ့ပါတီဝင်အမည်မက်ပုံတင်အမှန်နဲ့နေရလိမ့်စာတွေမှာမက်ပုံတင်ခွေလျှောက်ထားခဲ့တဲ့အချိန်ကနေလက်ရှိအချိန်နဲ့ကွဲလွဲတဲ့အချက်လက်တွေရှိနေလို့အမှန်ပြန်ပြင်ပြီးတော့အော်ဘားလာ30ရည်နေကိုနောက်ဆုံးထားပြီး UECC ကိုပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားထားတယ်လို့လည်းသိရပါတယ်။ရခိုင်မှာမဲပုံတင်ခွေလျှောက်ထားခဲ့ကြတဲ့ပါတီ6ခုအထက်ကရခိုင်မျိုးသားပါတီ ANP တခုတည်းကိုပဲ UEC ကအခုချိန်ထိမဲပုံတင်ခွေရှာမပေးသေးဘူးလို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်တန်တွဲမြို့နယ်ကတတိယရေအားလျက်စီစီမံကိန်းဧရိယာမှာပါဝင်လို့ပြောင်းရွှေ့ခရရတဲ့ကြီးရော၃ရော်ကိုလောက်ကင်စားတော့ဝစ်စစ်ကောင်စီကညီနီယာအစားထိုးမပေးသေးဘူးလို့လေးသိရပါတယ်။အဲ့ဒီကြေရော၃ရော်ကတော့မေဝရေကောင်းနဲ့ပြည့်ကြေရော်တွေဖြစ်ကြပြီးမေဝရော်ဟာစီမံကိန်းနဲ့အနီးဆက်ဆုံးနေရာမှာရှိနေတယ်လို့ဆိုပြီးပြီးခဲ့တဲ့2009ခုနှစ်မတ်လကရော်နဲ့9မိုင်လောက်အကွာတတိယရှောင်းမကြီးတစ်ဖက်ကန်နေရာကိုပြောင်းရွှေ့ပေးခဲ့ရတာလေးဖြစ်ပါတယ်။ရေကောင်းနဲ့ပြည့်ကြေရော်နေရော်ဟာလေတန်တွေးတောင်ကိုကာလန်ပေးကဂျင်းချောင်းစီနဲ့ဒေါ်မြရော်ကြားကို2021ခုနှစ်မတ်လကရွှေ့ပြောင်းခဲ့ရတာပါ။ရေကောင်းတဲ့ပြည့်ကြေးရွာနေရွာဟာအရင်ရွာဟောင်းကလေယာမီတွေကိုတော့ရောက်လုတ်ကင်ခွင်း၄နှစ်ပေးထားလို့အဆင်ပြေနေသေးပေမဲ့လေသက်မဲ့အရှင်ကာလပြည့်သွားရင်တော့ဘလို့လုတ်ကင်စားတော့ရမေးဆိုတာကိုမသိရသေးဘူးလို့ရေကောက်ကြေးရွာဒေသခံတယောက်ကပြောပါရီနေရာတစ်တွေမှာလုတ်ကင်မရှိတဲ့အတွက်ကြောင့်အခက်အခဲဖြစ်နေရပြီးအစိုးရစီကလုတ်ကင်စားတော့ဖို့နေရာဒါမှမဟုတ်ငွေကြေးတောင်းဆိုခဲ့ကြပေမဲ့အရင်အစိုးရလက်ထက်ကညှင်းဆို့ခံခဲ့ရသလိုအခုအစိုးရကလည်းတစုံတရာအကြောင်းပြန်တာမရှိသေးဘူးလို့ပြည့်ကြေရော်ဒီတာခန်ရီကပြောပါရီကြေရော်၃ရော်မပြောင်းရွှေ့ခင်ကပြောင်းရွှေ့ပြီးရင်နေရာတိမှလုတ်ကင်စားတော့ဖို့ညီနေရာအစားထိုးပေးမေးလို့အစိုးရဘက်ကကတိတွေပေးခဲ့ပေမဲ့ပြောင်းရွှေ့လိုက်ရတာနှစ်ပေါင်း၁၀ရော်ကြာလာတဲ့အထိမလုတ်ဆောင်ပေးသေးဘူးလို့မေဝါရော်တောင်ဝန်ခံဦးတင်ထွန်းကပြောပါရီတတိယရှောင်းရေအားလျက်စီစီမဲကင်းရဲ့လက်ထောက်ညွှန်ကြားရေးမှဦးကျော်အေးကတော့ရေကောင်းတဲ့ပြည်ရော်ရီအတွဲလုတ်ကင်စားတော့ဖို့အစားထိုးမည်နေရာကိုရောင်ဆဲစုကြည်ဦးဆောင်တဲ့ NLD အစိုးရလက်ထက်ကနေအခုစစ်ကောင်စီလက်ထက်အထိပြည်ထောင်စုအစိုးရကိုတင်ပြတောင်းဆိုထားတယ်လို့နရင်းစရာကိုပြောပါရီအဲ့ဒီလိုပဲမေဝါရော်အတွဲလေတန်တွေးခရိုင်အုပ်ချုပ်ရေးမှူးကတဆင့်ရခိုင်ပြည်နယ်စစ်ကောင်စီအစိုးရအဖွဲ့ရဲ့တရံဇာရရေးရဝန်ကြီးဌာနစီကိုပြီးခဲ့တဲ့ဒီနေ့လောက်ကတင်ပြတောင်းဆိုထားခဲ့တယ်လို့လည်းဆိုပါရီဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်စစ်ကောင်စီရဲ့တရံဇာရရေးရဝန်ကြီးဦးတန်းထွန်းကိုနရင်းဇရာကဆက်သွေမြင်မြန်တဲ့အချိန်မှာတင်ပြထားတာကိုမသိရသေးဘူးလို့လည်းပြောဆိုခဲ့ပါရီတတိယရှောင်းရေအားလျက်စီစီမံကိန်းဟာ2023ခုနှစ်ဩဂုတ်လအထိစီမံကိန်းတစ်ခုလုံးရေ 89.900 ခိုင်နှုန်းအထိပြီးစီးနေပြီဖြစ်တယ်လို့လည်းသိရပါရီရေပုံနဲ့ကြောက်တော်မြို့နေတို့ကစိတ်မနှံ့တဲ့မင်းကလေးငင်တွေရောအာရမပြည့်ကြည့်ခံလိုက်ရတယ်လို့မိသားစုဝင်တွေနဲ့ဒေသခံတွေကပြောကြပါရီအာရမပြည့်ကြည့်ခံလိုက်ရတဲ့သူတွေကတော့ရေပုံမြို့နေမိုးတီးနဲ့တောင်ကုံပေါင်ကြီးရော်က
มุยาบาสกามาเปียวเดตเองสมันเดอตัดสังานีอยู่มิวตมิงเนเจ้าตอมยูนีเลมาจีโยกาอตันนัสเซนนีอยู่สมันเดมิงคลิงเนียวดูพิจาวารียี่บอมยูนีกาอตันมาจีเรมิงคลิงเนฮาอดูบาลาสีเนียนีตัวนายคุยลากาเนียดุยมาเดียวเดชินีเดเชยมายัวพงจีจังมาตัดดินตัวนีทายเดอตัดเช่าสีจัวอยู่กุยินจีตบากาเอ็งที่กูยาวปีจูหลงเคราลูเอริมิงคลิงเนียအကူဝန်ကွေးတော်ဆက်သူတယောက်ကနရင်းစရာကိုပြောပါရီအဲ့ဒီလိုအာရမပြုကျင့်နေတာကိုအမျိုးသမီးငယ်ရဲ့မိသားစုဝင်တယောက်ကပက်ပင်တိုးဖမ်းမိခဲ့တာလို့လေဆိုပါရီအဲ့ဒီလိုပဲကြောက်တော်မျိုးနေလိမ့်မကြီးရောကစိတ်မနဲ့တဲ့အသက်20နှစ်အရွယ်မိန်းကလေးကတော့စတီမာလာ30ရဲ့နေမွန်တီ7နှစ်လောက်ကအိမ်မာမိသားစုဝင်တွေမရှိတဲ့အရှင်အိမ်နီးရှင်ဖြစ်တဲ့အသက်60ကျော်အရွယ်ဦးညီလာမောင်ဆိုသူကအာရမကျူးလွန်ခဲ့တာလို့ဒေသခံတွေကပြောပါရီကျူးလွန်ခံရသူရဲ့မိသားစုဝင်တွေဟာချက်ကြောင်နေတဲ့အတွက်ကြောင့်တစုံတရာတိုင်ကြားတာမရှိခဲ့ပေအခုရက်ပိုင်းမှသာ ULAA ကိုတိုင်ကြားလာတာဖြစ်ပါလေလက်ရှိမှာဒီဖြစ်စဉ်တစ်ခုစလုံးကကျူးလွန်သူတွေကို ULAA ကဖမ်းဆီးစစ်ဆေးနေပါလေရခိုင်မှာအခုနောက်ပိုင်းမြေပုံနဲ့ကြောက်တော်အပါဝင်ပောက်တော်ရတိတောင်နဲ့ညာဦးမြို့နယ်တွေမှာတက်ငွေမတည်မှုတွေအပါဝင်အာရမကျူးလွန်မှုဖြစ်စဉ်တွေမကြာခဏဖြစ်ပွားလာနေတယ်လို့လေဒေသခံတွေကပြောကြပါရီအခုလိုမကြာခဏဖြစ်လာတဲ့အတွက်ကြောင့်ဘီယူဆိုင်နေထိုင်ဖို့လိုအပ်နေတယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကလေအာရမပြည့်ကျင့်သူတွေကိုထိထိရောက်ရောက်အရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့လေဒီသခင်တွေကပြောဆိုနေကြပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်ကသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေတင်ဆက်ပေးတော့ပါမယ်မြန်မာနိုင်ငံတဝန်းမှာဖြစ်ပွားနေတဲ့ပဋိပက္ခတွေကြောင့်နေရဲစွန့်ခေါ်သူနတန်းနီပါအတွဲအမိုးအကာစေဝါနဲ့ကျန်းမာရေးအကူအညီတွေလိုအပ်နေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးအဖွဲ့ UN OCHA ကအောက်တိုဘာလ17ရက်နေ့ကထုတ်ပြန်ထားပါတယ်ဒီစင်းဟာ2023ခုနှစ်အောက်တိုဘာလ9ရက်နေ့အထိကုလသမဂ္ဂကနောက်ဆုံးကောက်ခံရယူထားတဲ့စင်းဖြစ်ပြီးအဲ့ဒီအထက်ကလူဦးရေ 1.8 တန်းဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာတဲ့ပဋိပက္ခတွေကြောင့်မလုံခြုံလို့နေရဲစွန့်ခွာသူတွေလို့လေးဆိုပါတယ်ဒီလူဦးရေ 1 တန်းနီးပါးဟာမရေရာတဲ့အခြေအနေတွေနဲ့နေရဲစွန့်ခွာတင်းချောင်းနေကြရပြီးစာနယ်ရိတ်ခါအမိုးကနဲ့ကျဲမာကြီးစောင့်ရှောက်မှုအပါအဝင်လူမှုကူညီရေးအကူအညီတွေလိုအပ်နေတယ်လို့လည်းသိရပါတယ်။နိုင်ငံအရှိတောင်ဘက်ကလူဦးရေ 4,800 လောက်ဟာအိုမေးအိမ်မေးဖြစ်ခဲ့ရပြီးစကိုင်းတိုင်းနဲ့မကွေးတိုင်းဒေသကြီးမှလည်းစတီမာလာနောင်ပိုင်းကလက်နက်ကင်တိုက်ပွဲတွေကြောင့်လူဦးရေ 13,000 လောက်နေရဲစွန့်ခွာထွက်ပြေးခဲ့ကြရတယ်လို့လည်းအော်တိုဘာလ12ရက်နေ့က UN OCHA ကထုတ်ပြန်ထားခဲ့ပါတယ်။အစ္စရေးဟာမက်စ်ပွဲကိုလူသားချင်းစာနာထောက်ထားရေးသဘောအရခဏရယ်ဆိုင်ထားဖို့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တောင်းဆိုရေးဆုံးဖြတ်ချက်ကိုအော်တိုဘာလ17ရက်နေ့မှာအမေရိကန်ကဗီဒီယိုအာဏာသုံးပြီးပေးချလိုက်ပါရီအစ္စရေးရဲ့မိမိကိုယ်ကိုခုခံပိုင်ခွင့်အပေါ်လေးစားမှုမရှိတာကြောင့်လို့အကြောင်းပြပြီးကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်ကိုဗီဒီယိုအာဏာသုံးပြီးပေးချလိုက်တာပါပေးချလိုက်တဲ့ဆုံးဖြတ်ချက်မှာအကြမ်းဖက်မှုတွေအယက်သားတွေအပေါ်ရန်လိုမှုအလုံးနဲ့အကြမ်းဖက်ဝါဒလှုပ်ဆောင်ချက်အလုံးကိုလုံချုံကြီးကောင်စီကခိုင်ခိုင်မာမာရှုတ်ချလိုက်တယ်လို့လေပါရှိတယ်လို့သိရပါတယ်။ဒါ့အပြင်ဟာမက်စ်အဖွဲ့ရဲ့ရက်ဆက်တန်းကျုပ်စောအကြမ်းဖက်တိုက်ခိုက်မှုတွေနဲ့လူတွေကိုတစားခံအဖြစ်ဖမ်းဆီးထားတာတွေကိုလေပြက်ပြက်သားသားရှုတ်ချလိုက်တယ်လို့လေအဲဒီဆုံးဖြတ်ချက်မှာပြောထားတာပါ။ကောင်စီအဖွဲ့ဝင်15နိုင်ငံအထက်က17နိုင်ငံကိုစားပြုပြီးဘရာဇီးနိုင်ငံကတင်သွင်းတဲ့အဆိုကိုရပ်ပေါင်းများစွာဆွေးနွေးညီနိုင်ထောက်ခံလိုက်ကြပြီးရုရှားနဲ့ UK ကသာမေးမပေးဝေးနေကြတာလို့လေသိရပါတယ်။အမေရိကန်တနိုင်ငံတွေကပဲကန့်ကွက်မေးပေးခဲ့လို့အမေရိကန်ဟာအင်အားကြီး၅နိုင်ငံအထက်ကတနိုင်ငံဖြစ်တာကြောင့်သူကန့်ကွက်မေးဟာဗီယိုအာနာရှိနေကြတာလေးဖြစ်ပါတယ်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နရင်းစရာကထုတ်လင်းတဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလေဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးကျေးမှရှင်လန်းကြပါစီရှင်